နိုင်ငံနိုင်ငံဆယ်ဆိုးရကဝကနာအုပ်စုစီကိုအကူအညီတောင်းနေတယ်လို့သိရပါတယ်။နိုင်ငံရဲ့အာဏာသိမ်းဗိုလ်ချုပ်တွေဟာ၎င်းတို့ဖယ်ရှားခဲ့တဲ့သမ္မတကိုလွှတ်ပေးဖို့နောက်ဆုံးရနီးကပ်လာတာနဲ့အမျှလွှတ်ပေးရင်အနောက်အာဖရိကဒေသဆိုင်ရာအစိုးရရဲ့စီးရေးအရာဝင်ရောက်ဆုတ်ဖတ်မှုကိုရင်ဆိုင်ရနိုင်တာဖြစ်ပါတယ်။ဒါကြောင့်သူတို့ဟာရုရှားဝကနာတက်စီကအကူအညီတောင်းခံခဲ့တယ်လို့သတင်းတရက်ကဖော်ပြပါတယ်။အာဏာသိမ်းကောင်းဆောင်ဗိုလ်ချုပ်ကြီးစတာလီဖော်မိုရီဟာအင်ဂျင်မာလီကိုပွားရောက်လက်သက်စမှာသူဟာဝဂနာတပ်ဖွဲ့မှတစုံတဦးနဲ့ဆက်သွယ်ခဲ့တယ်လို့ဆိုပါတယ်။ဒီသတင်းကိုအတည်ပြုလို့ရပါတယ်။တောင်းဆိုချက်ကိုဝဂနာဘက်ကလည်းစဉ်းစားနေတယ်လို့ဆိုပါတယ်။ဝဂနာဘက်ကိုဘာပြန်ပေးလိုက်ရလဲဆိုတော့သိကြမသိရသေးပါဘူး။ဒါကြောင့်အဖြစ်သူကိုယ်သူမှတ်ခံထားရတဲ့ဒီမိုကရေစီနှိကြရွေးကောက်ခံသမ္မတမိုဟာမက်ဘာဇန်ကိုပြန်လွှတ်ပေးဖို့နဲ့ပြန်လည်နေရာချပေးဖို့ ECOWAS ဘက်ကအောက်ကောက်6ရက်နေ့ကိုနောက်ဆုံးနေ့ဖြစ်သတ်မှတ်ပေးထားတာဖြစ်ပါတယ်။ဘာဖြစ်မလဲလို့ဘယ်သူမှတော့မပြောနိုင်တော့ပါဘူး။အချိန်ကနိုင်ငံ့မြအရေးကြီးလာတဲ့အနေထားပါ။ ECOWAS ဖွဲ့ဝင်နိုင်ငံများမှကာကွယ်ဥစည်းချုပ်တွေဟာတောက်ကြနေမှာဂျာဝင်ဆောင်ရွက်မဲ့အစီအစဉ်ကိုပြီးတက်ခဲ့ပါတယ်။နိုင်ငံကိုကြမ်းမပီးကဖြန့်ဖြည်းဖွဲ့ဆေလွတ်လိုက်တာနဲ့ပတ်သက်ပြီးအဲ့ဒီဖြန့်ဖြည်းဖွဲ့ကိုနိုင်ငံဆင်အောင်တော်တင်ကောင်းတော်ဘိုးချုပ်ကြီးကလက်ခံတွဲဆောင်ခြင်းမရှိဘူးလို့သိရပါတယ်။လက်ရှိနိုင်ငံနဲ့အဆင်ပြေတဲ့မာလီနိုင်ငံကိုစစ်ကောင်းဆောင်ဗိုလ်ချုပ်ကြီးကတွားရောက်လည်ပတ်ပြီးနောက်စစ်ဘက်ဝင်ရောက်ဆက်ဖတ်မှုကိုစန့်ကျင်ဖို့တတိပေးခဲ့ပြီးနိုင်ငံဟာလိပြားနိုင်ငံအသစ်ဖြစ်မလာဖို့လိုအပ်တယ်လို့ဆိုပါတယ်။မကြသေးမီနှစ်တွေအတွင်းအာဏာသိမ်းမှုတွေဖြစ်ပွားလို့ရှိတဲ့ဒေသတခုမှာနိုင်ငံဟာအနောက်အုပ်စုရဲ့နောက်ဆုံးယုံကြည်စိတ်ချရတဲ့မိဖက်အဖြစ်ရှုမြင်ခံထားပါတယ်။စစ်ကောင်းဆောင်တွေဟာကိုလိုနီနယ်ချက်ဟောင်းပြင်သစ်ကိုငြင်းပယ်ပြီးရုရှားဘက်ကိုလှည့်လာပါတယ်။လက်ရှိနိုင်ငံနိုင်ငံမှာရှိတဲ့ပြင်သစ်တန်ရုံလည်းပိတ်လိုက်ရပြီးတော့ပြင်သစ်နိုင်ငံသားတွေလည်းရွှေ့ပြောင်းသွားနေတဲ့အနေအထားမှာရှိပါတယ်။ဝဂနာအုပ်စုဟာမာလီပါဝင်လက်တဆုပ်စာအာဖရိကနိုင်ငံတွေမှာလည်ပတ်နေပြီးတော့လူခွင့်ရေးဖွဲ့တွေကဝဂနာတပ်ဖွဲ့တွေကိုလူခွင့်ရေးချိုးဖောက်မှုတွေနဲ့ဆွတ်ဆွဲထားပါတယ်။နိုင်ငံမှာစစ်တပ်ကအာဏာသိမ်းတော်ကိုတချို့ကလက်မခံပါဘူး။ဖွဲ့စည်းပုံအခြေခံဥပဒေနဲ့ညီပြလဲထူထောင်ဖို့ပြည်ပဝင်ရောက်ဆွတ်ဖတ်တာကိုစတင်ပါလေ။ဒါပေမဲ့စတင်ပဲအနေနဲ့ဆေဆိုးရကလည်းဖွဲ့စည်းပုံအခြေခံဥပဒေကိုပြတ်ပြောင်းအောင်ဝကနာနဲ့စာချုပ်ချုပ်ဖို့အစဉ်သင့်ဖြစ်နေတာဟာနိုင်ငံကိုမီးလောင်တိုက်သွင်းဖို့ပြင်ဆင်လာတဲ့အတူတူပဲလို့ပြောပါရယ်။နိုင်ငံစစ်ကောင်းဆောင်တွေဟာဆေဆိုးရများအုပ်ချုပ်တဲ့မာလီနဲ့အိန္ဒိယပါကစ္စတန်ဖာဆိုတို့ရဲ့ပုံစံအတိုင်းလုပ်နေပြီမယ်။၎င်းတို့ဟာအာဏာကိုစူးစီးဖို့ပုံမှန်လျင်မြန်စွာလှုပ်ရှားနေတဲ့အနေအထားမှာရှိပါတယ်။နိုင်ငံမှာလည်းလောလောဆယ်မှာကွဲပြားနေပါတယ်။တချို့အဖွဲ့ဝင်တွေဟာတိုက်ပွဲဝင်ဖို့ကြိုးပမ်းနေမယ်။တချို့ကတော့အာဏာသိမ်းပြီးနောက် ECOWAS ကချမှတ်ထားတဲ့ခီးသွွာလာမှုနဲ့စီးပွားရေးဆိုင်ရာပိတ်ဆို့မှုတွေကိုရင်ဆိုင်ဖို့ကြိုးပမ်းနေပါတယ်။လက်ရှိနိုင်ငံမှာကုန်စည်စင်းတို့တွေမြင့်တက်လာတဲ့မီးတွေလည်းပြက်နေပြီးတော့ငွေသုံးဆွဲခွင့်လည်းအကန့်အသတ်နဲ့ရှိလာတယ်လို့သိရပါတယ်။ဒါအပြင်အထူးသဖြင့်မရှိမဖြစ်လိုအပ်တဲ့စားတောက်ကုန်စည်တွေ၊စေဝါတွေစေဘဆိုင်ရာပစ္စည်းတွေ၊ရေနံထွက်ပစ္စည်းတွေနဲ့လျှစစ်တာအထောက်ပံ့မှုအပေါ်ပြောင်းလဲမှုတွေကိုမတွေ့ကြုံရစေဖို့ဆုတောင်းတယ်လို့ပြောပါတယ်။